ချင်းပြည်နယ်ဟာခါမြို့ကနေဖလန်းမြို့ဘက်ကိုပြန်လည်ဦးတည်လာတဲ့စစ်ကြောင်းဟာအော်တိုဘာ25ရက်နေ့မနက်ပိုင်းကတောင်ချွေရနဲ့တလန်ယုံချွေရတွေမှာရှိတဲ့လိန်73လုံးကိုမိရှုဖျက်ဆီးခဲ့ကြောင်းချင်းမျိုးသားကာကွယ်ရေးအဖွဲ့ CNDF ကပြောပါတယ်။အော်တိုဘာ24ရက်နေ့ညပိုင်းကတောင်ချွေရမှာတက်ဆွဲခဲ့တဲ့စစ်ကောင်စီတပ်တွေဟာ25ရက်နေ့မနက်9နာရီမှာတောင်ချွေရကလိန်10လုံးကိုမိရှုဖျက်ဆီးခဲ့ရာရှစ်လုံးမှာပြကြပျက်စီးသွားပြီးနှလုံးကိုတော့ဒေသခံတွေကအချိန်မီငြိမ့်သက်နိုင်ခဲ့ပါတယ်။တောင်ချွေရကနေထွက်ခွာလာတဲ့စစ်တပ်ဟာတလန်ယုံချွေရကလိန်3လုံးကိုထပ်မံမိရှုဖျက်ဆီးခဲ့ကြောင်းCNDF ပြောရေးဆိုခွင့်ရှိသူကပြောပါတယ်။တာကျရာဆိုင်ကိုမိရှုတယ်။နိုင်ငံတော်သူရောသူထပ်သွားတဲ့အချိန်မှာရွာသားတွေပြန်ကြီးတက်နိုင်ခဲ့တဲ့အတွက်ရှေ့ရင်ရောပြကျသွားတယ်။နိုင်ငံတော်ပြန်ငိမ့်လိုက်နိုင်တယ်ဗောနော်။အင်းသူကအဲ့ဒါဆက်ထွက်တော့တန်တော့ကြီးရောရောက်တယ်။တန်ကြီးရောအခုကတော့ခုလို့တဲ့ဒီဟာပိတ်တော့မိရှုထားတယ်ချင်းမင်းရဲ့မြောက်ပိုင်းကိုစစ်ရင်အားဖြင့်နှင်းမှုရောက်ရှိနေတဲ့စစ်ကောင်စီစစ်ကြောင်းဟာအော်တိုဘာ73ရက်နေ့မှာဖလန်းမြို့ကနေစတင်ထွက်ခွာလာပြီးတဲ့နောက်မိုင်40ကျော်ဝေးတဲ့ဟာခါမြို့ကိုအော်တိုဘာ20ရက်နေ့ကရောက်ရှိလာခဲ့ပါတယ်။အော်တိုဘာ23ရက်နေ့မှာတန်ကြပ်ကရင်းနှီးစည်းနဲ့စစ်ကားအစီး50ဝန်းကျင်ပါဝင်တဲ့စစ်ကောင်စီရင်နှက်ဟာဟာခါမြို့ကနေဖလန်းမြို့ကိုပြန်လည်ထွက်ခွာလာတာဖြစ်ပါတယ်။ဆိုပါစစ်ကြောင်းဟာဖလန်းမြို့ကနေဟာခါမြို့ကိုအတွက်မှာရီယဒီကျူရကအင်ဂျီ10လုံးကျော်တလန်ယုံကျူရကနေ12လုံးတားကြီးရကနေ3လုံးအပါဝင်စုစုပေါင်းအင်ဂျီ30ဝန်းကျင်နဲ့ခရစ်ယာန်ဖျားကြောင်းနှစ်ခုကိုမိရှုဖျက်ဆီးခဲ့ကြောင်းချင်းဒေသကာကွယ်ရေးအဖွဲ့စီကသိရပါတယ်။သူတို့အင်မိရှုလာအောင်မကာကိုရှိတဲ့တစ်စီကိုအကုန်ယူသွားတာ။ဘန်အော်ရဲထိုင်ကိုရောယီယူရောရှိတဲ့မြောက်ကိုကားနဲ့ကျင်လာတာမကြည့်ဘူး။ဆောင်းရောပေါင်းရောအကုန်တိတ်တယ်မြတ်ဒီကျမထားတဲ့ဟာကိုအကုန်ရှာပြီးမြောက်မှာဖက်တဲ့ဟာတွေအကုန်ယူထားပြီးဖြစ်တယ်။ဆန်ရောရှိရောရှိတဲ့မြတ်အကုန်ယူထားတာအန်အော်ရယ်။နေနေကိုမိရှုဖျက်ဆီးပြီးအသုံးဆောင်တဲ့ရိခါရီစစ်တပ်ကယူဆောင်သွားတာကြောင့်ဒေသခံတွေကြေးရွာအတွင်းပြန်လည်နေထိုင်ဖို့ခက်ခဲကြုံနေရတယ်လို့ဒေသခံတွေကပြောပါတယ်။ယူမှာယင်းကြီးမိရှုဖျက်လို့ဆိုတော့ယင်းယူကဝင်းနေဒေသခံတွေပြန်ဝင်နေတယ်ကျော်ကခက်ချင်းနေတာရှိပါတယ်။ဆက်တော့ပြန်မှာလည်းဆောင်ရောဗာအရှိရတဲ့မြအကုန်ပြည့်စည်ရဆိုလေဘာမှရထဲဝင်စားဖို့လည်းမရှိတော့ဘူးစောတော့ချုံဖို့လည်းမရှိဘူးထိုင်ခုနေရတော့လည်းမရှိဘူးအကုန်ပြည့်စည်ပြီဆိုတော့ကျွန်တော်အကုန်ခွဲလို့ပါတယ်ချင်းမျိုးသားကာကွယ်ရေးအဖွဲ့ရဲ့စင်မတန်းနေအရာဖလန်းဟာခါလမ်းပေါ်ရှိကျွရပေါင်း900ကျော်ကနေဒေသခံ4000ဝန်းကျင်ထွက်ပြေးတိတ်ဆောင်နေရကြောင်းသိရပါတယ်ဖလန်းဟာခါလမ်းကနေတက်လာတဲ့စစ်ကြောင်းဟာအော်တိုဘာ25ရက်နေ့နေ့လယ်ပိုင်းမှာဖလန်းမြို့လုံပြီးရက်ွက်ကိုရောက်ရှိနေပြီဖြစ်ကြောင်း CNDFC ကသိရပါတယ်ခင်ဗျာ